ဒီနေ့မှာတော့မိသားစုအတွက်သိုးငယ်လေးတစ်ကောင်လိုနူးညံ့ဖြူစင်တက်ပေမဲ့မိသားစုကိုထိပါလာရင်တော့ကြားရိုင်းတစ်ကောင်လိုကြံတန်သွားနိုင်တယ်စကားမပြောတတ်တဲ့လူငယ်လေးတစ်ယောက်နဲ့အစိုးရစေယုံမှာလှုပ်လှုပ်ပြီးနောက်ွယ်ကဒူးစရိုက်မှုတွေကိုကျူးလွန်နေတယ်လူမိုက်ကျစုတို့ထိတ်တိုက်တွေးဆကြပုံတွေကိုစိတ်ဝင်စားကြည့်ရှုရမယ် action စကားကောင်းလေးတကားကို recap ပြုလုပ်ပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ Recap Out Channel ကိုကြည့်ရှုအားပေးကြတဲ့ပရိသတ်အားလုံးမင်္ဂလာပါ။အိန္ဒိယစကားများကိုတီးတန့်တင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ Recap Out Channel နဲ့နိုင်ငံတကာစကားဆုံကိုတင်ဆက်ပေးသွားမယ် Recap Out IND Channel တို့မှာစကားကောင်းလေးတွေကိုကြည့်ရှုနိုင်မို့ Subscribe လေးပြုလုပ်ပေးထားပါအောင်ခင်ဗျာ။ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာကတော့ကျွန်တော်ထပ်နိုင်မယ်ဖြစ်ပါတယ်။ဇာတ်လမ်းလေးမစတင်ခင်မှာ VPN လေးကိုဖွင့်ပြီးကြည့်ရှုပေးဖို့တောင်းဆိုပါရစေ။မုတ်စိတ်ပတိုင်းမွေးတွေနဲ့မပြေမစင်နေတတ်တဲ့ရက်ထောင်ထောင်မောင်မောင်လူငယ်လေးတရားပါကားကြီးတစ်ခုမှာသူ့ချစ်ရတဲ့တူမလေးចောင်းကအပြန်ကိုစောင့်ကြိုနေခဲ့ပါလေ။ဘတ်စကားတစီမှတ်တိုင်မှာထိုးရက်လာချိန်မှာတော့လူငယ်ကအပြုံးချိုချိုနဲ့တူမလေးကိုကြိုနေခဲ့ပေမယ့်ကားပေါ်ကဆင်းလာတဲ့တူမလေးရဲ့မျက်နှာမှာစိုးရင်ကြောက်လန့်နေတဲ့အမူအရာချို့ကိုတွေးလိုက်ရတဲ့ခဏမှာပဲအဆိုပါလူငယ်လေးရဲ့မျက်နှာချက်ချင်းပဲခက်ထန်မာကျော်သွားခဲ့ပါလေ။သူ့တူမလေးရဲ့နောက်ကနေကတ်လိုက်လာတဲ့မျက်နှာညှင်းသွိုးသွိုးနဲ့လူတစ်ယောက်ကိုတွေးလိုက်ရတဲ့ခါမှာတော့လူငယ်လေးဟာအရာရာကိုသဘောပေါက်သွားခဲ့ပြီ။သူ့ရဲ့မျက်လုံးတွေဟာသားရဲတစ်ကောင်ကသားကောင်ကိုချောင်းတလို့မမိတ်မတုံနဲ့အဆိုပါလူယုံမာကိုစိုက်ကြည့်နေခဲ့တာကြောင့်ဒါကိုရိပ်မိသွားတယ်။ညင်းသွိုးသွိုးနဲ့လူဟာထွက်ပြေးဖို့ကြိုးစားခဲ့ပေမဲ့လင်းမြန်လွန်လာတဲ့လူငယ်ရဲ့တားဆီးတိုက်ခိုက်မှုကိုခံလိုက်ရပါတယ်။လူငယ်ဟာကားချက်ချက်မှာနှမချင်းမစာနာပဲအသားယူတတ်တဲ့တဏှာယူကိုစိတ်ရှိလက်ရှိကိုတိုက်ခိုက်ရိုက်နှက်နေခဲ့ပါတယ်။သူ့ကိုတာဝန်ကျရဲတပ်သားတို့ကလာရောက်ဟန်တားချိန်မှာသာအဆိုပါလူငယ်ကသူ့ရဲ့တိုက်ခိုက်မှုကိုရပ်တန့်ခဲ့ပါတယ်။ရဲစခန်းတစ်ခုအတွင်းကအရာရှိစပွဲမှာတော့အသက်ကြီးရင်နေပြီဖြစ်တဲ့လူကြီးတူဟာတားဖြစ်သူအတွက်ခံဝင်ကတိမှာလက်မှတ်ထိုးနေခဲ့ပါတယ်။ရဲအရာရှိကဒီမှာခမည်းသားကသူ့ကိုယ်သူဘာတင်နေတာလဲ။သူကလူတယောက်ကိုစူးစူးရွရွကိုတိုက်ခိုက်ရိုက်နှက်ခဲ့တာပဲလို့ဖြစ်တင်လိုက်တဲ့အခါအဆိုပါလူကြီးကဆရာပြောတာလည်းဟုတ်ပါတယ်။ဒါပေမဲ့ဒီလိုကောင်တွေကသူများသားသမီးကိုနှမချင်းမစာနာစော်ကားမော်ကလှုပ်တက်တဲ့ကောင်တွေလေ။ဆရာတို့လုံနိုင်တာကဒီကောင်တွေကိုမိရင်ရက်ပိုင်းလောက်လေအချုပ်သေးကိုထဲမယ်။ပြီးရင်အာနာရှိတဲ့လူတွေကဒီလိုကောင်မျိုးတွေကိုအာမခံနဲ့လာထုတ်သွားကြတယ်။အခုကျွန်တော်သားကအဲ့လိုကောင်တွေကိုလမ်းပေါ်မှာလဲကြတဲ့အထိရိုက်နှက်ပစ်ခဲ့တာဆိုတော့ကျွန်တော်ကတော့အဲ့အတွက်ဂုံယူရလို့မကြောက်မရွံ့ပြောဆိုခဲ့ပြီးသားဖြစ်သူကိုအာမခံနဲ့ပြန်လဲခေါ်ဆောင်သွားခဲ့ပါလေ။သူ့နာမည်ကတီရူဖြစ်ပြီးမွေးကလေးကစကားမပြောတတ်တဲ့စွန့်ဝနေသူတယောက်ဖြစ်ပါလေ။အချားအယုံကလည်းအားနေပေမဲ့သူကပညာတတ်တယောက်ဖြစ်ပါလေ။တီရူဟာအင်ဂျင်နီယာတယောက်ဖြစ်ပြီးမိသားစုကိုချစ်မြတ်နိုးတက်သူတယောက်လည်းဖြစ်ပါလေ။တီရူရဲ့ဖခင်ကဇနီးတဲ့မရှိတော့တဲ့နောက်ပိုင်းတီရူနဲ့တီရူရဲ့အမတို့ကိုနားဝင်အောင်မပြုဘဲစောင့်ရှောက်ခဲ့တာဖြစ်ပါလေ။တီရူရဲ့အဖွားဖြစ်သူကတီရူကိုထိခနဲရှိလက်မပါဘို့တပြစ်တောက်တောက်ဆုံးမနေခဲ့ပေမယ့်ဖခင်ဖြစ်သူကတော့တားဖြစ်သူတီရူကိုမီးတဆိုးလေးမို့အပြစ်မပြင်နိုင်ခဲ့ပါဘူး။တီရူရဲ့အမဖြစ်သူကမိန်းကလေးတူကိုမွေးဖွားထားပြီးမိသားစုကအလိုလိုက်ထားတာမို့အဖိုးအဖွားဦးလေးတွေပေါ်အမြဲပဲဘိုးချနေတတ်သူလေးလည်းဖြစ်ပါလေ။တီရူကတူမလေးရှာမီကိုတုံနေအောင်ချစ်တတ်တယ်လို့သူမနောက်ထပ်ချစ်ရတယ်ချစ်သူဘာဗာနီဆိုသူမိန်းချောလေးတယောက်လည်းရှိပါတယ်တီရူနဲ့ဘာဗာနီတို့ဟာအရန်ကိုချစ်ကြတဲ့ချစ်သူတွေဖြစ်ပြီးနှစ်ဖက်မိဘတွေကလည်းသဘောတူထားတာကြောင့်တိန်နဲ့တိန်အဝင်အထွက်လည်းရှိကြတာလည်းဖြစ်ပါတယ်ဒါကြောင့်သူတို့တို့ရဲ့မင်္ဂလာဆောင်အတွက်ရက်ကောင်းရက်မြတ်ရွေးချယ်ပြီးလက်ထပ်ပေးဖို့ကိုလည်းနှစ်ဖက်မိဘတွေကစီစဉ်ခဲ့ကြပါတယ်တီရူရဲ့ဖခင်ဖြစ်သူဟာဆောက်လုပ်ရေးလုပ်ငန်းခွင်တွေမှာအလုပ်သမားတွေကိုကြီးကြပ်ရတဲ့ခေါင်းဆောင်တယောက်ဖြစ်ပြီးတီရူကတော့အဆိုပါဆောက်လုပ်ရေးလုပ်ငန်းတွေမှာအင်ဂျင်နီယာအဖြစ်ကြီးကြပ်ဆောင်ရွက်ရသူလည်းဖြစ်ပါတယ်။တရမှာတော့သူတို့ရဲ့ဆောက်လုပ်ရေးလုပ်ငန်းခွင်တခုမှာမတော်တဆဖြစ်ရတဲ့ခုကြောင့်တီရူရဲ့ဖခင်ဖြစ်သူမူသူဟာဦးခေါင်းကိုပြင်းထန်စွာထိခိုက်မိသွားခဲ့ပြီးအရေးပေါ်ဆေးရုံကိုတင်လိုက်ရပါတယ်။တီရူဟာဖခင်ဖြစ်သူအတွက်များစွာစိုးရိမ်ပူပန်နေခဲ့ပြီးမျက်ရည်တွေလည်းကျနေခဲ့ပါတယ်။အဲဒီနောက်မှာတော့ဆေးရုံတွေရဲ့ထုံးစံတာနှောင်းလေးကြံ့ကြမှုအော်ဟေငေါငန်းခံရမှုတွေအောက်မှာတီရူဟာအယူတယောက်လိုဖြစ်နေကြပြီဖခင်ဖြစ်သူကိုချင်းသူဟာဝမ်းနည်းနေကြရပါလေတီရူဖေကိုထားတဲ့စီးယုံဆောင်မှာတာဝန်ကျတဲ့ဆရာဝန်ဖြစ်သူဒေါက်တာဗီနုကလူနာရဲ့နာမည်အခြေအနေတွေကိုမေးမြန်းခဲ့ပြီးလိုအပ်တဲ့စာရွက်စာတမ်းအချက်လက်တွေကိုဖြည့်ဖို့ညွှန်ကြားခဲ့ပါလေတီရူဖခင်ရဲ့သတင်းကိုကြားတာကြောင့်ဘာဗာနီယာတီရူတို့ရဲ့မိသားစုနဲ့အတူစီးယုံကိုရောက်ရှိလာခဲ့ပြီးသူမကလည်းဝိုင်းဝန်းကူညီပေးခဲ့ပါလေစီးယုံမှာပိန်ပိန်ပါပါဒေါမချိုးတဲ့ပုံတရနဲ့ဓာတ်လေကားဆောင်ဝန်ထမ်းတို့ရှိပြီ။သူဟာဓာတ်လေကားတဲ့ကိုလူနာနဲ့မိန်းကလေးတွေကိုသာဝင်ခွင့်ပြုပြီးယောက်ျားလေးတွေကိုတော့တာမန်လေကားကနေသာတက်ခွင့်ပြုခဲ့ပါဗျ။အဆိုပါဓာတ်လေကားဆောင်ရဲ့မျက်လုံးတွေကကောက်ကျစ်ဆင်းလဲတဲ့တားရဲတကောင်က
သားကောင်ကိုရှာဖွေတယ်လို့မျက်လုံးတွေကအမြဲတမ်းတစုံတရာကိုရှာဖွေနေတတ်ပါတယ်။အထူးသဖြင့်မိန်းကလေးငယ်တွေနဲ့သူမတို့ဝတ်စားထားတဲ့ရွှေငွေလက်ဝတ်ရနာတွေကိုသူကသဘောကျလေရှိပါတယ်။မိန်းကလေးချောချောလေးတွေတွေ့ထီကပါရှိကပါလှုပ်တက်သူတယောက်လည်းဖြစ်ပါတယ်။အခုလဲဓာတ်လေကားထဲမှာပါလာတဲ့တီရူရဲ့ချစ်သူဘာဗာနီကိုသူကစိုက်ကြည့်နေခဲ့တာကြောင့်ဘာဗာနီကအနှင်းငယ်ကြောက်လန့်နေခဲ့ပါတယ်။ဒီလိုနဲ့တီရူကအဖေဖြစ်သူဟာစေးယုံရဲ့အပေါ်ထက်ကိုခေါ်ဆောင်လာခဲ့ပြီးစေးစစ်ဖို့စောင့်ဆိုင်နေစင်မှာပဲခဝဝနဲ့စေးယုံရဲ့အကူဝင်တန်းတူဖြစ်တဲ့စူရက်ဆိုသူကလူနာနဲ့လူနာဆောင်တွေကိုတန်းစီစောင့်ဆိုင်ဖို့အော်ဟစ်ငေါငန်းနေခဲ့ပါတယ်။အဆိုပါအချိန်မှာပဲတားနာစွာဝတ်ဆင်ထားတဲ့လူကြီးတယောက်ကအဆိုပါစေးယုံအကူဝင်တန်းမင်းငါငါကိုဘသူထင်လို့ဒီလိုမျိုးပြောနေတာလဲလို့လူကြားထဲမှာသူ့ကိုပြန်လဲတုံ့ပြန်ခဲ့တာကြောင့်အပေါက်ခတ်ဆိုးဆိုးစေးယုံအကူဝင်တန်းစူရာအနေငယ်ကြောင်တောင်တောင်ဖြစ်သွားခဲ့ရပါတယ်။ဆိုပါလူကြီးကမင်းကငါ့ကိုဘာထင်နေလဲငါဖုံးတစ်ချက်ဆက်လိုက်တာနဲ့မင်းလှုပ်ပြုတ်သွားမယ်လို့ချင်းချောက်လိုက်တဲ့အခါစေးယုံကိုဝင်တဲ့စူရက်ဆိုသူကသူ့ရဲ့ဒေါသကိုမျိုးသိမ့်လိုက်ပြီးမျက်နှာအမူအရာကိုပြင်က sorry ပါဆရာလို့တောင်းပန်လိုက်ပါလေတာနာစွာဝတ်ဆင်ထားတဲ့ဆိုပါလူကြီးကဘာလဲမင်းကြောက်သွားတာလားနောက်တစ်ခါစကားပြောရင်မင်းဘသူနဲ့ပြောနေတာလဲဆိုတာကိုပဲသတိထားလို့ချိန်မောင်းခဲ့ပါလေအဲနောက်မှာပဲဆရာဝန်ကလူနာကြည့်ဖို့ခေါ်လိုက်တာကြောင့်အဆိုပါလူကြီးကစိတ်စစ်ခမ်းတဲ့ကိုဝင်ရောက်သွားတဲ့အခါစူရက်ကလာပါဆရာဂရင်ပေါ်မှာလှဲလိုက်ပါအောင်လို့လောကုတ်လှုပ်လိုက်ပါလေဆရာဝန်ကစေးုံကူဝင်တဲ့စိတ်စစ်ဖို့ပစ္စည်းကရိယာတွေစင်ငိုင်းလိုက်တဲ့အခါစူရက်ကဆရာဂျဲကုံနေတယ်လို့ပြောဆိုလိုက်ပါလေဆရာဝန်ဖြစ်သူကဒါဆိုအစ်တဘူးသွားယူလာခဲ့လို့စေခိုင်းခဲ့ပါလေဒါကြောင့်စူရက်ကအခန်းတစ်ခုအတွင်းကဂျဲဘူးတဘူးကိုထုတ်ယူလိုက်သူကဂျဲဘူးတဲ့ကိုအမိမသိစေးရည်တစ်မျိုးကိုရောထည့်လိုက်ပြီးမသိမသာယူဆောင်လာခဲ့ပါလေ။အဲနောက်သူ့ကိုလူကြားတဲ့အော်ဟစ်ပါဝါပြခဲ့တဲ့လူကြီးရဲ့ခန္ဓာကိုယ်အချို့ဟာအဆိုပါကျင်းနဲ့လိမ့်ချန်လိုက်ပြီးနောက်တာဝန်ကြားဆရာဝန်ကအဆိုပါလူကြီးကိုစစ်ဆေးပေးနေခဲ့ပါလေ။စစ်ဆေးမှုတွေပြီးလို့အဆိုပါလူကြီးကအခန်းထဲကနေပြန်ထွက်သွားတဲ့အခါစူရက်ကသူ့ကိုအော်ငေါက်ပါဝါပြခဲ့တဲ့လူကြီးကိုအခန်းတနေရာကကောက်ကျက်စွာပြောင်းရင်ကြည်နေခဲ့တာကိုတော့အဆိုပါလူကြီးကမသိခဲ့ပါဘူး။အဆိုပါလူကြီးဟာစစ်စစ်ခန်းထဲကထွက်ခွာသွားခဲ့ပြီးကြားခင်မှာပဲရင်ဘက်ကိုဖိကလဲကြသွားခင်သူရဲ့နှလုံးခုန်နှုန်းတွေကလည်းမမှန်တော့ပါဘူးအမျိုးသမီးတယောက်ကဒီလူကြီးကိုစောစောကတွေးလိုက်တာအကောင်ကြီးပါဘလို့မျိုးဖြစ်သွားတာလည်းမသိဘူးလို့ရေရွတ်ပြောဆိုနေခဲ့တာကိုကြားလိုက်ရတယ်စူရက်တယောက်ကတော့ပြုံးနေခဲ့ပါတယ်ဗီနောစိတ်ကပတ်စံတွေနဲ့ထွက်သွားပြီမင်းတို့အစင်သစ်လှုပ်ထားကြကားကအော်ဒီကားအနီးရောက်တော့လို့အမျိုးသမီးတို့ကတစုံတယောက်ကိုဖုံးနဲ့ဆက်သွဲပြီးသတင်းတစ်ခုကိုပေးပို့ခဲ့ပါတယ်အော်ဒီကအနီရောင်လေးထဲမှာတော့မိသားစုသုံးဦးလိုက်ပါလာခဲ့ပြီးရုပ်ကလေးနဲ့ကားပြတင်းပေါက်အနီးမှာစော့နေခဲ့တဲ့သမီးငယ်လေးကိုမိဘနှစ်ပါးကသတိပေးနေခဲ့ကြမှာပဲသူတို့သွားမဲ့ကားလမ်းမှာဆိုင်ကယ်တစ်စီးကပြက်ပြီးပိတ်ရထားတာကိုတွေ့လိုက်ရပါတယ်လူတယောက်ကသူ့ဆိုင်ကယ်ပြက်နေလို့ကုညီပါအောင်လို့အကူညီတောင်းခံခဲ့တာကြကားသမားစိတ်ကကုညီပေးဖို့ကားပေါ်ကဆင်းလိုက်စင်ပါပဲသူ့ကောင်းကိုမာကျော်တဲ့ရာတစ်ခုနဲ့ရိုက်ခံလိုက်ရပြီးသူ့ဟာလဲကျမိမျောသွားခဲ့ပါတယ်သူ့ကိုရိုက်လိုက်သူကစေးုံကပိမ့်ပိမ့်ပါပါတောင်မကျိုးတဲ့ပုံတံတန်းနဲ့ဓာတ်လေကမောင်းတဲ့ဝင်းနှန်းမူကန်ဖြစ်နေခဲ့ပြီသူကကားအတွင်းကိုတစ်ချက်ကြည့်လိုက်ကကားပေါ်ကမျိုးသမီးနဲ့သူမဝတ်ဆင်ထားတဲ့လက်ဝတ်လက်စားတွေကိုတွေးလိုက်ရတဲ့နောက်မှာတော့အဆိုပါမျိုးသမီးကိုကားပြင်ထုတ်ကတက်ဖြတ်လိုက်ပါတော့တယ်အဆိုပါအချိန်မှာပဲကားနာကိုသူ့သူပဲ၃ယောက်ကရောက်ရှိလာခဲ့ပြီထူးဆန်းတာကသူတို့လေးဦးစလုံးဟာစေးုံကဝင်းနှန်းတွေဖြစ်နေကြတာပါပဲစေးုံမှာလုံကြုံရေးလုံနေတဲ့သူကဓာတ်လေကမောင်းသူဟာဆရာကားထဲကကလေးကိုရောဘာလုံးမလဲလို့မေးတဲ့ကသူကသူ့ကိုလဲလက်စာတတ်လိုက်တော့လို့ရက်ဆက်စွာအမိန်ပေးလိုက်တာကြောင့်ကျန်တဲ့လူတွေကကလေးငယ်လေးကိုပါတတ်ဖြတ်ဖြစ်လိုက်ပြီးမိသားစု၃ယောက်ရဲ့အလောင်းတွေကိုသူတို့ကကြံငင်းချဲ့ကြီးတစ်ခုရဲ့အလဲကမြေချင်းကြီးထဲမှာပဲမိရှို့ဖြောက်ဖြက်လိုက်ကြပါတော့တယ်အဆိုပါအချိန်မှာပဲသူတို့ကိုအဆိုပါကားလေးရဲ့သတင်းကိုပေးခဲ့တဲ့အမျိုးသမီးဆိုသူကဖုံးဆက်လာခဲ့ပြီးနင်တို့တို့များတိုက်ဖို့အစီအစဉ်ကိုငါကကူညီခဲ့တာအခုတော့နင်တို့ကငါကိုဝေစုမပေးချင်လို့ဖုံးဆက်နေတာကိုမကင်ကြဘူးလားလို့မေးမြန်းခဲ့ပြီးဗီနောကငါကိုမူကန်ရဲ့နံပါတ်ကိုပေးခဲ့တာငါစေးုံကိုလာပြီးသူ့နဲ့ပြောမယ်မဟုတ်လို့ကတော့နင်တို့မလွယ်ဘူးလို့ချင်းချောက်ပြောဆိုနေခဲ့ပါလေတကယ်တော့သူတို့လေးယောက်ဟာအစိုးရစေးုံမှာဝန်ထမ်းတွေလုပ်ရင်းနောက်ွယ်ကဒူးစရိုက်မှုတွေကိုကျူးလွန်နေခဲ့ကြတယ်လူဆိုးလူမိုက်တွေလည်းဖြစ်ပါတယ်တရက်မှာတော့စေးုံကိုလိုက်လာတဲ့တီရူရဲ့ချစ်သူဘာဗာနီကိုဓာတ်လေကဝန်ထမ်းဖြစ်တဲ့မူကန်ကရီးတဲ့တဲ့စကားပြောနေတာကိုတွေးလိုက်ရတဲ့တီရူကဒေါသနဲ့အော်ဟစ်နေခဲ့ပါတယ်အဲ့နောက်တီရူကစေးုံနဲ့မလှမ်းမကန်းကလဖေးရည်ဆိုင်လေးတခုမှာလဖေးရည်ဝယ်နေတော့မှာပဲဓာတ်လေကဝင်တဲ့မူကန်ဆိုသူကတီရူကိုတွေ့သွားခဲ့ပြီးသူ့ရှိကနေဖယ်နေဖို့တီရူကိုစောင့်တွန်းလိုက်တဲ့အခါတီရူကဒေါသထွက်သွားခဲ့ပြီးမူကန်ရဲ့မျက်နှာကိုပြင်းထန်စွာရိုက်နှက်လိုက်တာကြောင့်မူကန်အရှိန်နဲ့လဲကျသွားခဲ့ပြီး
ตัวที่ชาวนาเนตัวแก่อะไรที่พี่ตัวแก่ไปเลยตูรู้เสียกูตีรู้กันใช่หน้าไรได้จ้าบุกันยังทบเอลูไม่ตรงยาวะตีรู้กูเปลี่ยนเลยสมาบุซีเซนชูกูพิลล์เข้าจ้าไปเลยนาวที่ตีรู้ว่าสู้ว่าลับไปใจดีมาเว้ยมูลาเวนี่แกจีบุกันยังทบเอสู้รักใครสิได้ลูไม่หนูกันตีรู้กูยังสาบีได้ใครบุจูซ่าแกไปไหมตูรู้ที่แม่ทาร์เลยตีรู้กันด่าลูไม่หนูกูปูจูอ๋อสมาตัวแก่ได้จ้าบุกันกันที่กองกันอารูทเทน่าตูรู้อ่านี่ได้ชูมาบุแต่แกกองไม่รู้มาเช็คพิลล์แกได้จ้าเสียงเราพี่เด็กฟีนอกะเสียจูดูกะที่กองกูมาช้าไหนมูรูเสียเทนี่ร่าละกูเวตัวช้าจ้าไม่รู้พี่โอซูนี่แกเป็นไหมบูกังอ่ะเหรอบ้ากูมามาต้มยังไงบ้าบุถ้าจ้าฟีนอกะเสียกะแต่เล่จีนี่วิสุรจันนอรู้เวไอ้กองกูตัวช้าไล่ดูไม่รู้พี่โอซูไล่เด็กฮะบูกังยังยันนะกว่ากันเนี่ยพี่ตัวแกบ้าเลยสู้ว่าใช่ไหมเวตูรู้เนี่ยมาเล่นมาแกงะเสียงเราจ้ะมาดูตันี่ยามาดาวดาฟีนูกูมีอุดมีดูกะโอเฮพี่โอซูเชียนด้วยนี่ดังกูจ้าลายยาราบูกันเนี่ยเบริกาตัวยาวไรบีดาวดาฟีนูโก้ชูจังมีเมียนี่แกเซมาเวสูบามีอุดมีกาตูโรเลวะนี่โน้สียงอ่ะสาวหนุ่มพูดละงารู้สกับพี่นี่เดลี่กูนี่อากูตัวนี่เซมาลูใช่พี่อาสวานเนี่ยพี่โอซูไรบาร์เลยไอ้เช่นบูกันฮะตีรู้ยัยใช่จังเนี่ยนี่เดตูตัวกูยูที่เอสวนเอาไรบีสูบามีอุดมีเย่เลบิงกูจูเป้ตัวเลยตัวเย่สวนเนี่ยไซบีพี่ช้าไรเด็กฮะมีอุดมีอ่ะสกับพี่นายเมเลจ้าตีส่งตัวแกบาร์เลยไอ้น้องมูกันอ่ะตู้ตัวฟีนอโก้จะเช็ดจีไรบีตีรู้สูเรกองโก้งากาตีรู้ตับจีไรรู้ยาเลยงากาเมนูแท้จริงทำไมซาลาระงาพี่อดรู้เว้ไล่ลูกจ้าลูตู้ตัวโต้งโก้ตรีปีกันไปเลยพี่พี่ดูยาเมียนซันลงเอราจาวท้าวตาฟีนูเดียวเจ้าแลนี่กันไปเลยไอ้น้องตู้รู้กันตีส่งตู้มีอดมีโก้เสียงอ่ะตีส่งลูน่าพี่ชี้เกไรเทโก้เทไรจ้าไปเลยตีเอ๋เสียงโก้ตีรู้มีตาสูโก้ชาวชีลากันจ้าบีเสียงแต่นี่เลยพี่พี่ตัวกูลายาวอาเปียกจะมาเลยตัวมีตาสัวเสียงเวนด้วยทำไมสานี่จะมาเว้นั่นสมาร์ทดูยังสกับพี่โอซูมุจ้าตีรู้กันเสียงเนี่ยกูเวนตัวแกเลยค่ะตัวมาพี่ตัวชามีเลิกอะไรเสียงเนี่ยกูไล่ตัวบุไม่พี่ตัวกูขึ้นดาวเงี้ยมาเลยสู้ว่าใช่มาเว้ยมีอุดมีดูอ่ะสังเกตุลิซีเนี่ยดูเสียงกูยาวชิลากันบีเสียงสาวฟีนอกูทวีเลยค่ะออริกานี่ยาวเนี่ยมีตาสัวกูเวนลูกกูเตรียมไปไล่ด่ากันงานอ๋อกูภาษาเลยยายอนี่นูกะงากูไม่ตีเจียงสาวนี่จ้าราลาลูเชียนตุยนี่เด็กฮะฟีนอกะมาจีตูรูเปียวบาบะลูรีจ้าตัวบ่าวเมลูตาวเมนไลกะเสียวเนโกขอตัวแกบีฟีนอกะตีเตเตกะตะลีกะเนตะตัวอปอมาจโนกองนี่ชื่อเดลูแลนหญ่นไลเดตูเยญะนามารอก้าวจิซินเลเมเชยยาวนี่โกอสุบะမျိုးตมีกะตรีมทามีเกบาวตูมาตะลีกะเดโกวนตัวเฉยมารอตะลีกะด้วยมาลูนาต้นเลเนมูกันเยตะเบ้ตะหยอกกะชิเนนี่เกบาเดสุบามิโอตมิกาโรดัลเลกามองดูมูกันเนตู้ตเวโกมะแมมิเกบาวมูกันเนตู้ตเวกาสุบามิโอตมิโกไตไคตัพแฟบูเจนซีหนีเกจาราเลဖြစ်ပါတယ်ဒါကိုအမျိုးသမီးကတော့ဘယိမ့်မိเกบาวတိုက်တိုက်ဆန်ဆိုင်မဲစေးယုံနေကိုไล่လာတဲ့ရှာမီလေးကလည်းဒัลเลกาအတွင်းကိုဝင်ရောက်လာတဲ့အခါအမျိုးသမီးကဖုံးတုံးနေဆိုင်ကယ်တော်လေးကလွတ်ကျသွားခဲ့တာကြောင့်ရှာမီလေးကပဲကူညီပြီးကောက်ပေးခဲ့တဲ့အခါသူမကရှာမီလေးကိုကျေးဇူးတင်ကြောင်းပြောဆိုခဲ့ပါတယ်အဲ့နောက်ရှာမီလေးကပထမတည်းမှာပဲဓာတ်လေကားတွေကထွက်သွားခဲ့ပြီအမျိုးသမီးကတော့စေးယုံရဲ့အပေါ်ဆုံးထက်ထိလိုက်ပါသွားခဲ့ပြီအပေါ်ဆုံးထက်မှာစေးယုံအကူဝင်တဲ့စူရက်ကစောင့်ကြိုနေခဲ့ပါလေအဲ့နောက်အဆူပါအမျိုးသမီးကိုသူတို့ကအခန်းတစ်ခုထဲကိုခေါ်သွားခဲ့တဲ့ကအမျိုးသမီးကနင်းတို့ငါ့ကိုဘယ်နေရာကိုခေါ်လာတာလဲငါဝေစုအတွက်လာတာလို့ပြောဆိုနေခဲ့စင်မှာပဲမူကန်နဲ့တပည့်တွေကသူမကိုရုတ်တရက်တတ်ဖြတ်လိုက်ကြပါတော့လေအဲ့နောက်သူတို့ကအဆူပါအမျိုးသမီးလောင်းကိုစေးယုံကတွန်းလှန်တဲ့အဝေးအုပ်ကဒလီကနဲ့ပြန်ဆင်းလာခဲ့ကြတယ်မှာပဲပထမတက်ကရှာမီလေးကလည်းစေးယုံတွေကပြန်ထွက်ဖို့ဒလီကတွေကိုဝင်ရောက်လာခဲ့ပါလေအဆိုပါအချိန်မှာပဲလူနာတင်လှဲဘော်ကအဝေးအုပ်ထားတဲ့အလောင်းရဲ့လက်တစ်ဖက်ကဝစ်ဆာအောက်ကိုထွက်ကြလာခဲ့တာကြောင့်ရှာမီလေးကရုတ်တရက်ကြိလိုက်တဲ့အခါမှာတော့သူမအလောင်းရဲ့လက်ကတက်တူးလေးကိုသတိထားမိသွားခဲ့ပါလေဟုတ်ပါတယ်သူစေးယုံဘော်ကိုတက်တော့ကဒလီကအတွင်းမှာဆိုင်ကယ်တော့ကျသွားလို့ကောက်ပေးခဲ့တော့ကသူ့ကိုကျေးဇူးတင်ကြောင်းပြောသွားတယ်အမျိုးသမီးရဲ့လက်ကတက်တူးလေးကိုရှာမီကသတိထားမိနေခဲ့ပြီအခုသူမတွေ့မြင်လာရတဲ့တက်တူးကလည်းအဆူပါအမျိုးသမီးရဲ့လက်ကတက်တူးဖြစ်နေတာကြောင့်ရှာမီလေးကရုတ်တရက်ထိတ်လန့်သွားခဲ့ပြီဓာတ်လေကားတွေကလည်းမျက်စိပြက်မျက်နှာပြက်နဲ့ထွက်သွားခဲ့ပါလေဒါကြောင့်ဆူရက်ကဆရာဖြစ်သူမူကန်ဆရာကလီမာလေးများသတိထားမိသွားလားမသိဘူးတော့လို့သတိပေးလိုက်တဲ့အခါမူကန်က "तू မသိတော့ပါဘူး तू ကငယ်ပါသေးတယ်"လို့အမှတ်မဲ့ပြောဆိုလိုက်ပါလေအဲ့နောက်သူတို့ကအဆိုပါအမျိုးသမီးလောင်းကိုရေခဲတိုက်ထဲမှာပဲရောနှောတင်စီထားခဲ့ကြပါလေ။ရှာမီလေးကအဆိုပါအဖြစ်ပြက်ကိုပြန်တွေးလိုက်တာ။သူမကကြောက်လန့်နေခဲ့ပြီးမူကန်နဲ့တ
ဘဲတွေကိုတွေ့တဲ့အခါတိုင်းသူမကမျက်စိမျက်နှာပြက်နေခဲ့ပါတယ်။တရမတော့မူခန်တို့ထံကိုကူမဆိုတဲ့လူတစ်ယောက်ကရောက်ရှိလာခဲ့ပြီ။သူကတရားမဝင်လုပ်ငန်းကနေပတ်စံတွေများစွာရရှိနေတဲ့လူစုကိုသူကစောင့်ကြည့်နေခဲ့ကြောင်းသူတို့ကတညကိုရူပီ2သိန်းနဲ့3သိန်းကြားကိုနေ့တိုင်းနေ့ပါဆောက်လုပ်ရေးဌာနကလူတစ်ယောက်စီကိုပို့ပေးနေကြကြောင်း၎င်းတို့ရရှိထားတဲ့ငွေကြေးကလည်းတရားမဝင်လုပ်ငန်းကရတာဆိုတော့အကုန်လုံးကငွေမဲတွေဖြစ်တာကြောင်းသူတို့ကိုဓမြတိုက်လဲသူတို့ကရဲကိုတိုင်မှာမဟုတ်ကြောင်းဒါကြောင့်သူတို့ပတ်စံပို့တဲ့ချိန်ဂျားတွေကနေဖြတ်လူကြမလားလို့လာရောက်သတင်းပေးခဲ့တာကြောင်းမူကန်ကအဆိုပါကိစ္စကိုလက်ခံခဲ့ပါတယ်တညနေမှာတော့စေးရုံကိုတွားဖို့ပြင်ဆင်နေတဲ့တီရူကိုဆောက်လုပ်ရေးလုပ်ငန်းခွင်ထဲကအရေးကြီးဖုံးဆက်လာခဲ့တာကြောင့်တီရူကဘာဗန်နီကိုစေးရုံကိုတွားဆောင်စေခဲ့ပြီးသူကတော့ဆောက်လုပ်ရေးလုပ်ငန်းကိုတွားဖို့သုံးမိန်းတစည်းကိုငှားရငါထွက်လာခဲ့ပါတယ်အဆိုပါအချိန်မှာပဲမူကန်တို့အဖွဲ့ကလည်းမောင်ခိုသမားတွေတဲလာတဲ့ငွေတုပ်တွေကိုဂျားတွေကနေဖြတ်လုဖို့စီစဉ်နေခဲ့ကြပြီးငွေတွေတဲလာတဲ့ကားကိုတားစီကကားသမားကိုရိုက်နှက်လိုက်ပြီးကားပေါ်မှာပါလာတဲ့သူစီကပတ်စံအိတ်ကိုတောင်းယူနေခဲ့ပါတယ်သူတို့ဘသူဘဝဆိုတာကိုမသိအောင်လေမျက်နာတွေကိုအဝိနဲ့စီးနှောင်ထားခဲ့ကြပါတယ်။အဲ့ဒီအချိန်မှာပဲသူတို့ဓမြတိုက်တဲ့နေရာကို၃မိန်းစီကဖျက်ဆီးလာခဲ့တာကြောင့်မူကန်ရဲ့တပည့်တွေက၃မိန်းသမားကိုချိမ့်ချောက်မောင်းနှင်ထုတ်ခဲ့ပါတယ်။၃မိန်းသမားဟာလေကြောက်ကြောက်နဲ့ပြန်လှည့်သွားခဲ့ပြီးမှမကြောက်တတ်သူတယောက်ကတော့ကြံ့ရင့်နေခဲ့ပါတယ်။ဟုတ်ပါတယ်သူကတော့ဆောက်လုပ်ရေးလုပ်ငန်းခွင်ကိုလာရောက်ဖို့၃မိန်းငှားလာတဲ့တီရူပဲဖြစ်ပါတယ်။တီရူကသွေးတွေနဲ့လဲကျနေခဲ့တဲ့ကားသမားကိုမြင်လိုက်ရတဲ့အခါတခုခုကမှားနေပြီဆိုတာကိုသိရှိလိုက်ရတာကြောင့်မူကန်နဲ့တပည့်တွေကိုသူကဝင်ရောက်တိုက်ခိုက်ခဲ့ပါတယ်။ဒါပေမဲ့သူတို့ကမျက်နာတွေကိုဖုံးကွယ်ထားခဲ့တာကြောင့်မူကန်တို့ဆိုတာကိုတော့တီရူကတော့မသိခဲ့ပါဘူး။တီရူကိုရှင်ပြိုင်တိုက်ခိုက်လို့မရနိုင်တာကိုသိခဲ့တဲ့မူကန်နဲ့တပည့်တွေကပတ်စံထုတ်ကြီးရခန်ဒီမှာလက်လွတ်ပြီးထွက်ပြေးခဲ့ရပါတယ်။နောက်တရသတင်းမီဒီယာတွေထပ်မှာတော့အန်နာနာကမှလူရဲမှုတစ်ခုပြစ်ပွားခဲ့ပြီးလူဆိုးတွေကကားသမားကိုတတ်ပြီးပတ်စံလုခဲ့ကြောင်းကားနဲ့တူငွေမဲတွေကိုပါဖန်စီရမိကြောင်တဲ့ရင်ကိုကြားလိုက်ရတယ်မူကန်ရဲ့တပည့်ဗီနော့ကကျွန်တော်တို့ပတ်စံတွေအများကြီးကိုရာကန်နီလက်ထဲတောင်ရောက်နေပြီကိုဒီကောင်လာလုံးမှာအစီအစဉ်တွေကပြတ်ကုန်တော့တာပဲလို့ကျင်းဝါပြောဆိုနေကြပါတယ်ဆေးရုံပေါ်မှာတော့ဒေါက်တာဗီနူးကမူသူရဲ့လူနာရှင်တွေဒီကိုလာပါလို့ခေါ်လိုက်ပြီဒီလူတို့မောင်တို့မခမရတို့ဖေကအတော်လေးကိုကောင်းမွန်နေပါပြီသွေးစိတ်တက်တာလေးတခုပဲနောက်နှစ်ရက်လောက်ဆိုဆေးရုံကဆင်းလို့ရပါပြီလို့ပြောဆိုခဲ့တာကြောင့်ဒီလူတို့ဟာပျော်ရွှင်နေကြပါတယ်ဒါကိုကြားသွားခဲ့တဲ့မူကန်ကသူ့ဖေသားစေးယုံကဆင်းသွားရင်ဒီကောင်ကိုစေးယုံမှာတွေးရတော့မှာမဟုတ်တော့ဘူးဒီကောင်ကိုစေးယုံကနေပြေးမသွားသင့်ဘူးလို့ပြောဆိုလိုက်တဲ့ကစေးယုံဆောင်ဗီနော့ကဒါဆိုကျွန်တော်တို့ဘာလုပ်ရမလဲဆရာလို့မေးလိုက်ပါတယ်မူကန်ကဆရာဝန်တွေကတနေ့ကို9မိနစ်လောက်ပဲလူနာကိုကြည့်တာကျန်တဲ့အချိန်တွေမှာလူနာနဲ့ငါတို့ပဲရှိတာမဟုတ်လားငါတို့ဘာလုပ်လို့ရနေတာပဲလို့ပြောလိုက်တဲ့ကစူရတ်ကသူ့ဖေကိုစေးထိုးလိုက်ရမလားဆရာလို့ပြောဆိုလိုက်ပါတယ်လူနာကိုပေးထားတဲ့ဂလူကိုစပလင်းတွေကိုဆေးထိုးထည့်လိုက်မယ်ဆိုရင်ဆေးကသူ့ခန္ဓာကိုယ်ထဲကိုပြန်သွားပြီဆိုတာနဲ့သူ့လုပ်ပြီးကိုရင်းအင်္ဂါတွေကိုဖျက်ဆီးပါလိမ့်မယ်လို့စူရက်ကပြောဆိုခဲ့ပါတယ်။ဗီနော့ကဒါဆိုဆေးကိုဘသူကသွားထိုးပေးမှလဲလို့မေးလိုက်တဲ့အခါဘူကန်ကငါတို့အညာကင်ထားတယ်တယောက်ရှိတယ်လေလို့ပြောဆိုခဲ့ပါတယ်။နောက်တစ်ရက်မှာတော့သူတို့ဟာဒေါက်တာဗီနူးကိုအဆိုပါကိစ္စကိုလုပ်ပေးဖို့အချက်ကပြောဆိုနေခဲ့ပါတယ်။ဒေါက်တာဗီနူးကငင်းဆန်ဖို့စူးစမ်းနေခဲ့စမှာပဲ။သူထံကိုကိုဝင်ဆောင်ဇနီးတဲ့ရဲ့ဖုန်းကဝင်ရောက်လာခဲ့ပြီဇနီးဖြစ်သူကရှင်တို့ဆေးရုံကဓာတ်လေကစောင့်တဲ့သူအိမ်ကိုရောက်နေလို့ရှင်သူ့ကိုပတ်စံပေးမယ်ပြောထားသေးလားသူဒီမှာစောင့်နေတာအတော်ကိုကြာနေပြီလို့ပြောလိုက်တဲ့အခါဒေါက်တာဗီနူးကရုတ်တရက်ဇနီးတဲ့အတွက်စိတ်ပူပန်သွားခဲ့ပါတယ်ဒေါက်တာဗီနူးရဲ့စိုးရိမ်ပူပန်နေတဲ့မျက်နာကိုကြည့်ပြီးမူကန်ရဲ့တပည့်တွေကတော့ပြုံးနေကြပါတယ်ဒေါက်တာဗီနူးကမူကန်တို့ရဲ့ချိန်ချောက်မှုကြောင့်ပဲဒီလူရဲ့အဖေဖြစ်သူမူသူရဲ့ဂလူးကိုစပလင်းတွေကိုဆေးချို့ကိုထိုးထည့်ပေးခဲ့ပေးမယ်ဆေးရဲ့အာနိသင်ကိုတော့သူကပြောင်းလဲထားခဲ့ပါတယ်ဒါကြောင့်ပဲဆေးရုံကနေဆင်းရတော့မယ်မူသူဟာခန္ဓာကိုယ်အတွင်းကမခံမရနိုင်ဖြစ်ပြီးအော်ဟစ်နေခဲ့ပေးမယ်သူနာပြူတွေကတော့ဘာမှကိုမလုပ်ပေးခဲ့ကြပါဘူးဆေးရုံကိုဆရာဝန်ကြီးတွေလှဲ့လှယ်ကြည့်ရှုနေတဲ့အခါမှာတော့သူနာပြူတွေကမူသူရဲ့အမိကလူနာကိုအစာမစားခင်ဆေးတိုက်လိုက်တာကြောင့်ဒီလိုကိစ္စကဖြစ်တာလို့လွှဲချခဲ့ပါတယ်မူသူရဲ့အော်ဟစ်ခံစားနေရတာတွေသူ့ရဲ့အဖေကိုကြည့်ပြီးတီရူတယောက်ငိုကြွေးနေတာတွေကိုနောက်ွယ်မှာပြန်လဲပြောဆိုရင်သဘောကျကြီးကြားနေခဲ့ကြသူတွေကတော့မူကန်နဲ့တပည့်တွေပဲဖြစ်ပါတယ်ဗီနော့ကငါတို့ဒေါက်တာဗီနူးနဲ့ရမ်းဖြစ်နေတဲ့မိမကိုတတ်လိုက်တဲ့ကိစ္စဒေါက်တာကဘာပြောသေးလဲလို့မေးတဲ့အခါစူရတ်ကသူကဘာပြောလို့ရမှာလဲလို့ပြောဆိုလိုက်ပါတယ်မူကန်ကတပည့်တွေကငါစိတ်ထင်နှစ်ရက်တွင်းရဲတွေစေးုံကိုရောက်လာလိမ့်မယ်ရဲဆိုတဲ့ကောင်တွေကအနက်ခံပြီးသွားရင်အားလုံးမိခိုးကြွက်လျှောက်လိုက်လာကြလိမ့်မယ်မင်းတို့ရေခဲတိုက်ထဲမှာဖွဲ့ထားတဲ့အလောင်းတွေကိုရဲတွေရောက်မလာခင်ငါတို့အရင်ရှင်းထားမှရမယ်လို့ပြောဆိုတာဗီနော့ဟာမ
mean to go call I dolu, Piosu Gabare. Vinoga, Duro Ludabi, Laungu, Misho Shinlebide, Chenojiga, Ludiago, Fombian Satorabi, Mimnebian, Siungu, Matati Negane, Lage Lailu, Piosu Gabare. Now Diamaro, Mugay at Beria, Siunega, Duro Tapiare, Laungu, Matati Negane, Cati Dibe, Teto Twagabare. Timichagi, Japan to Maro, Tirupe, Joga, Matanugo. A canego, Tawin Chalare, Siawin Teligada, Nyonjani Geraja, Tiruga, Tauta Vinuga, Malabulalu, Lahanchi and Mireka, Siawin Teliga, Tu Siungu Blada, Japailao Shibilu, Piosu Gabare. Tirua, Sima Tanwine, Siunema, Tuala Nido, Muido, Lejamlu, Pinigere, Go in the Mute Mediago, Mintuila Raja, Tuaya, Kuni Bigerega, Suba Mute Mia, Tauta Vinue, Snide Surago, Shaucha to Nabuduga, Pio Piagelu, Tishi Gabare. Suwa tu nabiu gabe, tirua, tauta finuga, impiam lara, shapailao shibilu, jare. Tajale, tu me maga, a mu laipuene dalilu, shimpiagabare. Jeria, tauta finu, piausoni de kisadwe, seyongo, layao sisi dega, a chu, CCTV, madame findiga, piacini rago, twishigabi, madame find kumaro, tauta finune, scabioni gejare, sura, fino rugu, twimiana raja, jeriga, turu tonyago, koyubi, tauta finu ye jango, mimiang edeka. Drugale, Pizuane, Lingle Twasu Gajabare. Tegero, Tauta Vinuga, Suva Kisarigo, the Sayago, Tanjaro Melu, Piocha Geraja, Muganet Berigabe, Tauta Vinugo, the Pia Lajarale Pipare. Tiamale, Sionku when empire, Suraha, Sion Ringa Lurigo, O Hingonga, Mountain Nigereka, Tiruga, Surago, the main went tight to Ageraja, Suratia, Tota Totwagabi, Digongo, Pina Pima Jaro Melu, Piosu Labare. Muganga, Digongo, Sion Kulo. Pabinian, Loyamelu, Piosu Raga, Drone, the Poire Pide, Tuna Budione, Timinga, Luna, Koga, Piga, Tanat Kuma, Lamat, Tuatu Yamelu, Sikang Gabare. Dajan Tiruga, a paper to go, Labian Tonga, Piga, Songu Twagabime, Muganet Beriga, Season Tagetajan, Tanat Kuga, Naut Kugu, Taman, Yombiage Jabiamare. Dilone, the Tana Lemho, Lepan Yarajan, Tiruye, Paper Dua, Pimelonu, Tiri Anga, Trile, Lecha, Twagabare. Aina Tirua, Tubigu, Shivo, Pubigabi, Siawenega, Mutue, Kuringa Jogagu, Santa Trishiga Jabare. Tirudia, Sion Kulo, Pilua Toga, Yauniarago Chibi, Muganet, Berigaro, Pioshuin Chinenike Jabare. A Pupia to Yetrina, Shamilia, Tiruechedu, Pavani Nedu, Siongu, Yashilagabi, Telegagani, Apogu Teme Loma, Shamilega, Muganet, Berigu, Twimian Dwareka, Chowland Wagabi, Juli Gagabe, Tapiazilu, Pavanigo, Chowlandja. Piosu Nigeraja, Pavaniga, Ningu Chiara, Tusan Idelu, Piosu Gabare, Nago Chinigere, Muganet Berriga, Jamie Twagejabare, Nautiamaro Mugan, Shamile Tiaude Shinizema, Tiruroye, Einego, Coenbi, Shamilego, Shinlin Piapu, Josa Gabare, Muganga, Shamie Fone, Tirugo Satorabi, Mince Omala, Mintu Maliga, Nedireno, Einemale Tiaude, Tanaziali, Kuro, Tuga, Yichuganema, Bima, Tune, Kisabi. Mingunga, Pian Salai Melu, Piosu Geraja, Tirua, Shamile Dua, Zhengu, Suing Twagabare. Muganga, Shamile, Shichuganega, Twalago. Eshema, Simbian Vine, Tain Sao Nigabi, Shamilega, Tuma Buidare, Quiligu, Shichu Bibi, Twalagereche, Tiruga, Sebuzuane, Tumali, Shamigo, Ponsabi, Mimian Nijemabe, Tai Sainzuabe, Shamie, Mipiadune, Tuye Uli, Jea Shiruga, Shaoshi Lagaraja, Muganga, Eino Pagani, Take Sei, Twapi Twagabare. Now, dear, see you, Mulare, Shamilega, Mugano Puego, Twilayareca, Tumaha, Chowlani Gabare. Dago Twilare, see you, South Finoga, Tungaro Lodago, Hutaniga, Tuiduavare Lupiora, Minuga, Mio Jabu, Tulega, Jayashi, Tu Polayen, Naruro, Tokaya Bilu, Piosu Lideca, Muganga, Finoa, Nonga Libi, Tejanese, Simbune, Tigesago, Naru Shenai Melu, Piosu Nigerago, see you, Etaniaga, Tiruga, Mientui, Chati Twagabare. Tajang Shamia, Jin Yetriga, Siung Ulabi, Palu Chowniale Surago, Tirudia, the Bopau Twagabare. Tanyamaro Shamia, Tanga Genuine, Bien Dwine, Abien, Nauchagabare. Abien Tumaga, Tanga Jimpidu, Kavia, Ema, Sao Namelu Bioin, Tanga Genuigu, Pianlogega, Tumariaute, Twaga Jimaro, Mugane, the Periga, Shamile and Ago, Tisay, Lipa Twagajabi, Shamilego, No Pipu, Chuzage Jabare. Shamilea, Mugane, the Periga, Tumago, Tapiabu, Lainirago, Tishi, Twagaraja, Chowlandja, Pilua Nigesemabe, Muganduye, Chinirigo, Sanchinire, Tirudia, Shaoshi Lagabare. Ainamaro, Tiruha, Muganet, Tudberigo, Taikai Kebare.
တီရွာအများနဲ့တယောက်တိုက်ခိုက်နေကြရတာကြောင့်ရှာမီကိုသတိတစ်ချက်လွတ်သွားခဲ့ချိန်မှာပဲမူကန်ကရှာမီကိုဓားနဲ့ထိုးကလမ်းမပေါ်ကတွင်းပေါက်ကြီးထဲကိုပစ်ချလိုက်ပါတော့တယ်။နောက်တည်းသတင်းမီဒီယာတွေထပ်မှာတော့လူလေးယောက်အဖွဲ့ဟာအသက်16နှစ်အရွယ်မိန်းကလေးတယောက်ကိုတပ်ဖြတ်ဖို့ကြိုးစားခဲ့ပြီးမိန်းကလေးငယ်ကိုတော့ဆရာဝန်များကအကောင်းဆုံးကြိုးစားကူတာပေးနေခဲ့ကြပါတယ်။ဒီအဖြစ်အပျက်ကြောင့်ပြည်သူလူထုကထိတ်လန့်ကြောက်ရွံ့နေကြပြီးတရားခံလေးယောက်ကလည်းအစိုးရစည်းရုံကအလုပ်သမားတွေလို့သိရပြီးရဲတွေကလည်းသူတို့ဟာအခြားသောအမှုနဲ့ဆက်ဆက်ပတ်သက်ခြင်းရှိမရှိကိုစုံစမ်းစစ်ဆေးနေကြတယ်လို့ကြေညာသွားခဲ့ပါတယ်။ဒါကြောင့်မူကန်တို့ဖွဲ့ဟာစေးယုံကိုမသွားရကြတော့ပဲကြံငင်းကြီးထဲမှာစူဝေးနေကြကြပါတယ်။မူကန်ကရုတ်တရက်ဗီနော့ကိုကန်ကြောက်လိုက်တဲ့အခါကြံတပည့်တွေကဆရာသူကဘာဖြစ်လို့လဲလို့မေးလိုက်ပါတယ်။မူကန်ကဒီကောင်ပေါ်အဲ့ညကဟိုစကားပြောတတ်တဲ့ကောင်ကိုသွားပြီးတော့ငါတို့အကြောင်းတွေကိုအာချောင်းလိုက်တာ။အခုဆိုသူတို့တွေငါတို့အကြောင်းကိုအကုန်သိနေလောက်ပြီလို့ပြောဆိုခဲ့ပါတယ်။အဆိုပါကြံငင်းကြီးထဲမှာကိုဝင်ဆောင်တဲ့တယောက်ကိုလည်းဖမ်းဆီးထားခဲ့ကြပြီ။သူမကတော့ဒေါက်တာဗီနူးရဲ့ဇနီးတယ်ပဲဖြစ်ပါလေ။ဆူရတ်ကဆရာသူ့ကိုဘာလို့ဖမ်းထားတာလဲလို့မေးလိုက်တဲ့အခါမူကန်ကငါကသူ့အိမ်ကိုတခါသွားမိလိုက်တော့သူကငါ့ကိုမှတ်မိနေတယ်။သူတခါစေးရုံကိုလာတော့ငါ့ကိုတွေ့သွားတယ်။အဲနောက်သူကရဲကိုဖုံးဆက်ပြီးငါတို့အကြောင်းကိုပြောဖို့လုပ်နေလို့ငါဖမ်းခေါ်လာခဲ့တာလို့ရှင်းပြခဲ့ပါလေ။မူကန်ကသူ့သွဲတွေကိုရှင်းပြပြီးဒေါက်တာဗီနူးရဲ့ဇနီးတယ်ကိုတပြတ်ဖို့ပြင်ဆင်နေတော့မှာပဲဒီလူကသူတို့နေထိုင်တဲ့ကြံငင်းကြီးစီကိုရောက်ရှိလာခဲ့ပြီသူတို့တယောက်ချင်းစီကိုလိုက်လံတိုက်ခိုက်ခဲ့ပါတော့တယ်မူကန်ရဲ့တပည့်တွေကတီရူကိုအသေးတပ်ဖြတ်ဖို့အထိစူးစားခဲ့ကြတာဓာရီနဲ့ဝိုင်းဝန်းထိုးခုတ်ခဲ့ပြီးမယ်တီရူကပဲမူကန်ရဲ့တပည့်တွေကိုမပြန်လန်းကိုပို့ဆောင်ပေးခဲ့ပြီသူကိုယ်တိုင်ကလည်းဒဏ်ရာရီများစွာနဲ့နာကျင်နေခဲ့ပါတယ်အဆိုပါအချိန်မှာပဲမူကန်ကမင်းဖေနဲ့မင်းတူမလေးအသက်ရှင်နေတော့မယ်လားဒါမှမဟုတ်တေးပြီလားလို့ရီးတဲ့တဲ့မေးလိုက်တာကိုကြားလိုက်ရတဲ့တီရူဟာမိစ္ဆာနတ်ဆိုးတကောင်ဝင်ရောက်ပူကတ်သွားတယ်လို့ချက်ချင်းကုန်းထားလာခဲ့ကမူကန်ကိုတိုက်ခိုက်ခဲ့ပါတော့တယ်ပထမမှာတော့မူကန်ဟာတီရူကိုတစ်ဖက်သက်တိုက်ခိုက်ထိုးချိန်နေခဲ့ပြီတစ်ချက်အမှားမှာတော့တီရူရဲ့ကြောက်စရာကောင်းလွန်လာတဲ့တိုက်ခိုက်မှုကြောင့်မူကန်ဟာတဲအတွင်းကဓားကိုယူကတီရူကိုထိုးသွင်းဖို့ကြိုးစားခဲ့ပေမဲ့တီရူကသာသူ့ဓားကိုပြန်လည်လူယူလိုက်ပြီးမူကန်ရဲ့ခန္ဓာကိုယ်အနှံ့ကိုထိုးနှက်တက်ဖြတ်လိုက်ပါတော့တယ်သီရူဟာတိုက်ခိုက်ရလို့မောပန်းစွာနားနေစမှာပဲသူနားထဲကိုအတန်တစ်ခုကဝင်ရောက်လာခဲ့ပါလေလဲချနေတယ်ကိုဝင်ဆောင်ဘေးကအရင်တစ်ခါအသက်ခံလိုက်ရတဲ့အော်ဒီကားတွေကခလီးငယ်လေးကစားတဲ့ရုပ်လျာထူးဆန်းစွာနဲ့ပဲလမ်းထရှောင်းနေခဲ့တာကြောင့်သီရူဟာလိုက်ရှာနေခဲ့ရင်ကဒေါက်တာဗီနူးရဲ့ဇနီးကိုကြံငင်းထဲမှာမိမျောနေခဲ့တာကိုတွေ့ရှိလိုက်ရပါတယ်သီရူဟာသူ့ဘေးကိုဆေးထိုးပြီးဒုက္ခရောက်စေခဲ့တဲ့ဒေါက်တာဗီနူးကိုမကျေနပ်ခဲ့ပေမဲ့လည်းသူ့ရဲ့ကိုဝင်ဆောင်ဇနီးတွေကိုတော့ကဲတင်ကစေးယုံကိုပို့ပေးခဲ့ပါတယ်တီရူတယောက်စေးယုံကိုပြန်ရောက်လာတဲ့အခါအဖွားဖြစ်သူကမင်းဖေပျောက်နေတယ်လိုက်ရှာပါအောင်လို့ပြောဆိုတာကြောင့်တီရူဟာအရန်ကိုစိုးရိမ်သွားခဲ့ပြီသူ့ဖေကိုလိုက်ရှာတဲ့အခါမှာတော့ကားလမ်းမတစ်ခုပေါ်ကကားမတိုင်လေးတစ်ခုမှာလဲလျောင်းနေခဲ့တဲ့ဖခင်ဖြစ်သူကိုတီရူတယောက်တွေ့ရှိလာရတာကြောင့်သွားရောက်ခေါ်ဆောင်ခဲ့တဲ့အခါဖခင်ဖြစ်သူကအဖေစေးယုံမှာမနေချင်တော့ဘူးသားရဲ့အဖေကိုအိမ်ပြန်ခေါ်သွားပါလားသားလေးမင်္ဂလာမဆောင်ခင်မှာအဖေတည်သွားမှာကြောက်တယ်လို့ပြောဆိုနေခဲ့တာကြောင့်တီရူဟာမျက်ရည်တွေနဲ့ဖခင်ဖြစ်သူကိုထွေးပွေးလိုက်ပြီးအဖေရဲ့သွေးချွေမျက်ရည်နဲ့အချစ်ကိုခံစားမိတဲ့သားနောက်ဆုံးထွက်သက်တာအဖေရဲ့အသက်ကိုကယ်ဖို့နှိုးထလာလိုက်မယ်လို့ရည်ရွတ်နေခဲ့ပြီးပါတော့တယ်။အဲဒီနောက်တီရူဟာဘာဗနီနဲ့လက်ထပ်ခဲ့ပြီးသူတို့လက်ထပ်ပွဲကိုလည်းတီရူရဲ့အဖေဖြစ်သူမူသူဟာပျော်ရွှင်စွာတက်ရောက်ခဲ့ပြီးရှာမီလေးကလည်းသူ့ဦးလေးရဲ့မင်္ဂလာပွဲမှာအပျော်ဆုံးဖြစ်နေခဲ့ပြီးဇလန်းလေးကပြီးဆုံးသွားခဲ့ပါတယ်။နောက်ရက်တွေမှာလည်းဒီလိုစကားကောင်းလေးတွေကို recap ပြုလုပ်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ recap box channel ကို subscribe လေးပြုလုပ်ပေးသွားပါအောင်နော်စကားလေးကိုအချိန်ပေးကြည့်ရှုခဲ့တဲ့အတွက်ကျေးဇူးအထူးပဲတင်ပါတယ်